ယနေ့သာသနာနှစ်2556ခုနှစ်မြန်မာတို့ရဲ့ဝဟကောဇာတက္ကရာ1384ခုနှစ်ပရမဝါစုလာပြည့်ကျော်ရှေးရနေ့ခရစ်တက္ကရာ2012ခုနှစ်ဇူလိုင်လ17ရက်နေ့ဩစတြေးလျနိုင်ငံဘီလာဝူရက်ကွယ်ဟီဝါလန်ပါရမီဓမ္မရိတ်တာကြီးအတွင်း၌ဩစတြေးလျနိုင်ငံရက်ွက်အသီးသီးကျေးရွာအသီးသီးဒေသအသီးသီးကျောင်းတိုက်အသီးသီးတို့၌သတင်းသုံးစံပြောမှုလျော်တော်မူကြလည်းရပရိယပတိပသာသနာတောင်းဝန်နှပြတို့ကိုကြိုးစားမယုတ်ပွားများအားထုတ်ပြီးပြပသာသနာပြုကြွတော်မူကြသည့်တန်ခါတော်အရှင်မြတ်တို့၏ဘုံရိပ်ကံရိပ်မေတ္တာရိပ်ဩဝါဒရိတ်တုကိုခံယူပြီးဆွမ်းတကဆွမ်းအမအလှတကအလှအမကြောင့်တကကြောင့်အမဓမ္မဒါနကုသိုလ်ရှင်အတိတိတို့ဤပစ္စယနုကဟကိုခံယူကဝေယဝစ္စဆောင်ရွက်ကြပေကုန်သောသူတော်စင်အပေါင်းတို့ဤလောအားဒါနကိုခံယူလျက်စီရင်ကျင်းပပြုလို့အပ်သောမောဂဝိပဒနာ၁၀ရက်အတိတ်တအလုံးတင်အလုံးပြီးအထူးတရားစခန်းပွဲကြည့်၏ငါရဲ့မြောက်သောနေဤငါရဲ့မြောက်သောနေအဖို့ဤနန်းပိုင်း၈နိုင်မှ၉နိုင်ချင်းသည့်ဟောကြားအပ်သောနိဒာနဝကတန်ယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနှင့်သစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နှင့်ဓမ္မသင်္ကတိပါဠိတော်ဝိသုဒ္ဓိမေအထက္ခရာနှင့်မဟာတီကမဟာတတိပဒံပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောခန္ဓာဉာဏ်ရောက်ဒိဋ္ဌိပြောက်ပဋိစ္စသမုပ္ပါဒ်တင်တန်းအမှန်ငါတရားတော်ဤတရားတော်ကြီးကိုမဟောကြသိမိမနာကြကြသိမိတရားပိုင်ရှင်ပြတော်မူသောသုံးလောကထွတ်ထားတပိညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤဂုဏ်တော်ကိုအာယုံပြုပြီးတော့နမောတတသုံးကြိမ်ဖြင့်ညီညာဖျားဖျားကတော့လိုက်ကြပါအောင်စုနမောတတ္တဘဂဝါတော်ရဟတော်သမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတော်ရဟတော်သမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တဟောတယောနာသူပါရှင်တော်မြတ်ဗုဒ္ဓ၏အလိုတော်ကြကျေးဇူးတော်အရှင်အရဟန္တတသုဖြစ်တော်မူသောမောဂုတ်ဆရာတော်ဘုရားကြီး၏ဉာဏ်တော်ကိုဥထိပ်မှထားပြီးဟောကြနာကြမှာဖြစ်လေတော်ကြောင့်ဆရာတော်ဘုရားကြီးရေတာတိကုံတော်မူခဲ့သောမူလနှဖျားလင်္ကာဆောင်ပုဂ္ဂိုလ်ညဉ့်ညာဖျားဖျားရွတ်ပပူဇော်ပြီးတရားပွဲစလိုက်ကြရအောင်မူလနှဖျားသစ္စာနှခုလေကိုအလွာအင်္ဂါ၁၂ပါးတရားကိုမြန်နှင့်သုံးမအစနယမူလဝတ္တဝါနေကာလသုံးပြချင်းရ20ဤရှိသွယ်ကိုအလွယ်ချက်မှတိစေအသည်တန္တရာမလွကြောင်းဒီတာတုတာတုတာတုအလုံးမဲလောက်ချီလေးတွေချက်ထားမြတ်တသောဣရိယာပုတ်ဖြင့်စိတ်ချမ်းသာသလိုထိုင်ပြီးဟောကြားလက်တန့်သောတရားဓမ္မများကိုအာယုန်တပါစိတ်မသွာဘဲဆက်လက်နာယူမှတ်သားနိုင်ကြပါပြီ။တို့အားလုံးယောဂီအပေါင်းသူတော်ကောင်းတို့ဟာဒီပရိစ္ဆသမုပ္ပါဒ်မှာတေချာကြည့်လိုက်လို့ရှိရင်အကွက်အပြည့်ဘယ်နှကွက်တွေ့ရလဲ၄ကွက်ဘယ်နှကွက်လဲကောင်းပြီဗျအဲ့ဒီ၄ကွက်မှာအခုအပေတို့အမေတို့သားတို့သမီးတို့ဘုံဘုံတို့အခုတရားဟောတရားနာနေကြတာကဘယ်အကွက်တက်မှလဲလို့မေးရင်နှဲ့ကွက်တက်မှာဘယ်ကွက်တက်မှာတော့
ကိုင်းနေကွက်ထမှာဆိုလို့ရှိရင်နေကွက်မှာခန္ဓာဘဏ္ဍပါတော့သုပြဇာမောင်ပါရတော့ဝေညာဏံယုတ်တလယရဏဖတာဝေရဏအဲ့တော့ရရတဲ့ခန္ဓာ၅ပါးအကြောင်းတရားလားအကျိုးတရားလားဟဲ့ဘာသစ္စာလဲဒုက္ခသစ္စာကိုင်းဒုက္ခသစ္စာဆိုချမ်းသာကြိုးလားဆင်းရဲကြိုးလားဒီခန္ဓာကြီးရဲ့မူရင်းကတော့အော်နာမည်တွေဘလိုပဲတတ်တတ်ပေါ့မောင်ဖြူမဏိမဝါအာဥတုနန္ဒပဲအမေတော်ကန်သန်းကြအမေရှုပဲအစရှိသည့်အပြင်အေးဘလိုပဲမနန်းတို့ပဲနာမည်တွေဘလိုတတ်တတ်ပေါ့ကွယ်ကြိုက်တယ်လို့တတ်ကြပေါ့အဲ့တော့တပ်ပင်တညာတော်လဲပဲတဲ့တကယ်တမ်းခန္ဓာရဲ့မူရင်းကတော့အနိစ္စဒုက္ခအနတ္တအတုပဒုက္ခသစ္စာတဲ့ဟုတ်ဘယ်နှမျိုးလဲ၅မျိုးပြန်ပြောသမှာပါရုံအနိစ္စဒုက္ခအနတ္တအတုပဒုက္ခသစ္စာအဲ့ဒါဘုသူ့ရဲ့မူရင်းလဲလို့မေးတော့ခန္ဓာရဲ့မူရင်းပြောဘုသူ့ရဲ့မူရင်းလဲအဲ့တော့ခန္ဓာရဲ့မူရင်းကတော့အနိစ္စဒုက္ခအနတ္တအတုပဒုက္ခသစ္စာပါပဲအဲ့တော့ဒီခန္ဓာပေါ်မှာအယေတုအယေပါတွေဖုံးအောင်ပြီးတော့အဋ္ဌိဘာဝပုံဘာဝအာပြင်တော့ကြည့်ပြီးတော့မှသမုဒိသစ္စာနဲ့ကဒါယောက်ျားလေးဒါမိန်းကလေးဒါလူဒါနတ်ပဲဒါပြမာပဲဒါကလေးပဲဒါလူကြီးပဲအစရှိသည့်အာပြင်အမည်နာမအာပြင်31ဘုံတတဝအနန္တသားတွေဟာဘလောင်ပဲအမည်နာမတွေခွေးကြောင်ကြက်ဝက်ဘာအမည်နာမတွေကွဲပြားကွဲပြားဧတကရံတရားဟောတရားနာနေကြတာကတော့ခန္ဓာဗဏ္ဍပါနဲ့လေ၅ပါးနဲ့အဲ့တော့ဒီကံ၅ပါးရဲ့မူရင်းတွေကအနိစ္စဒုက္ခအနတ္တအတုပဒုက္ခသစ္စာအဲ့ဒီခန္ဓာမူရင်းကြီးကိုလက်ရှိရနေတဲ့ခန္ဓာကလည်းဒီတိုင်းပဲအဲ့ဒီဟာအမှန်တိုင်းမသိဘဲနဲ့အနိစ္စကိုနိစ္စလို့မှတ်တခါအနိစ္စကိုနိစ္စလို့သိတခါအနိစ္စကိုနိစ္စလို့ယူလိုက်ပြန်တော့အမှန်မှားအတိမာအယူမာတဲ့ပြောပါရတော့အမှန်မာအတိမာအယူမာအနေဆာလို့မှန်အနေဆာကိုနေဆာလို့မှန်နေဆာလို့တိနေဆာလို့ယူတဲ့အဲ့ဒါကိုအမှန်မာအတိမာအယူမာအဲ့ဒါကိုပဲစာလို့သုံးလိုက်တဲ့အခါကျတော့အမှန်မာတာကိုတင်ညာဝိပန်လာတာတဲ့ဗါရတော့တင်ညာဝိပန်လာတင်ညာကမှတ်တာဝိပန်လာတာကမှားတာအမှန်မှားဘာလို့လဲအမှန်မှားတဲ့အနေဆာလို့ကိုနေဆာလို့မှတ်နေတာဟာအနေဆာကိုနေဆာလို့မှတ်တာမှန်သလားမှားသလားမှန်ပါဘူးအဲ့လိုတိတာကတော့အမှန်တိလားအမှားတိလားအမှားတိအတိမှားတာပေါ့ဗျာဘာလဲတော့အတိမှားတာအမှန်မှားတာကိုတင်ညာဝိပန်လာတာအတိမှားတာကိုစိတ်တဝိပန္နတာတဲ့တိတာကစိတ်တမှားတာကဝိပန္နတာပေါင်းလိုက်တော့စိတ်တဝိပန္နတာအယူမှားတာကိုတော့ဒိဋ္ဌိဝိပန္နတာဘာဝိပန္နလားလဲဒိဋ္ဌိဝိပန္နဝိပန္နတာဒါကြောင့်မလို့အမှန်မှားအတိမှားအယူမှားပြောပါရအောင်အမှန်မှားအတိမှားအယူမှားဟောအမှားဘယ်နှမျိုးလဲ3မျိုးအနေဆာမှာလဲ3မျိုးဒုက္ခမှာလည်း3မျိုးအနတ္တမှာလည်း3မျိုးအတုပမှာလည်း3မျိုးအတုပကိုတုပလို့မှတ်တုပလို့သိတုပလို့ယူဟောဒုက္ခသစ္စာကိုလည်းဒုက္ခသစ္စာလို့မှတ်ဒုက္ခသစ္စာလို့သိဒုက္ခသစ္စာလို့ယူလိုက်တော့အမှန်မှားအတိမှားအယူမှားတစ်မျိုးမှာ3ချက်5မျိုးဆိုတော့ဘယ်နှချက်တုံး15ချက်အမှား15ချက်နဲ့နေတာနေတိုင်းနေတိုင်းအမှားပေါင်း15ချက်နဲ့ကြည်နေကြတာကွန့်ကူတော့မှန်လာပြီတက်လာပြီတော်လာပြီအောင်းမေ့နေကြတာမဟုတ်ပါဘူးပုတုဇဉ်တွေမှာအမှန်မှအတိမှအယူမှနဲ့အရာရာတိုင်းမှာနေနေကြတဲ့အတွက်ကြောင့်မလို့အမှားပေါင်းဝင်ကပိုင်းနဲ့နေနေကြတာအဲ့တော့ဒါပဲနဲ့ကြောင့်များအမှားပေါင်းဝင်ကပိုင်းနဲ့နေမိပါလိမ့်မလို့လို့မေ့လို့ရှိရင်ခန္ဓာပေါ်ကိုဘာမရောက်သေးလို့လဲအဲ့တော့အမှန်မှအတိမှအယူမှနေပြီးတော့မှအနေဆာကိုနေဆာလို့မှတ်တယ်ငါဒုက္ခကိုဒုက္ခလို့မှတ်တယ်အနတ္တကိုအတ္တလို့မှတ်တယ်အတုပကိုတုပလို့မှတ်တယ်ဒုက္ခသစ္စာကိုဒုက္ခသစ္စာလို့အမှတ်တွေကမှအတိတွေကမှအယူတွေကမှလာတော့ဒီအနေဆာကြီးကိုပဲနေဆာလို့ထင်အတုပကိုလည်းတုပလို့ထင်တော့ဟောလိုချင်တယ်ဆိုတာမလောက်လားလားကဲလိုချင်တာကဘယ်သူတော့တဏှာလာပြီလိုချင်တာကဘယ်သူလဲတဏှာလာပြီဗျာလိုချင်တာကတဏှာဆွဲလန်းတာကဥပါဒံဆွဲလန်းတာကအဲ့တော့တဏ္ဏကလည်းပြန်ကြည့်လိုက်တဲ့အခါကျတော့တဏ္ဏကိုဒီတိတိချာချာ
ပြန်တွက်ကြည့်လိုက်မဆိုတဏ္ဏသုံးတန်အရင်ခံအာကာသနဲ့မြောက်တဲ့တဏ္ဏသုံးတန်နဲ့ဘာသုံးတန်လဲမတ္တမတ္တမတ္တရှိတာကခန္ဓာဘယ်ပါတော့ငါးပါးရှိတာခန္ဓာဘယ်ပါတော့အဲ့တော့ဒီခန္ဓာ၅ပါးကိုသူတော်ကောင်းတို့တဏ္ဏ၃မျိုးနဲ့ဆွဲနေကြတယ်တဏ္ဏဘယ်လိုမျိုးလဲတဏ္ဏ၃မျိုးနဲ့ခင်မင်နေတယ်အဲ့တဏ္ဏ၃မျိုးကဘာလဲဆိုတစ်ကာမတဏ္ဏတဲ့တစ်ကဘာလဲရေတေဇမတနှစ်ကဘဝတဏ္ဏတဲ့နှစ်ကဘာလဲရေသုံးကဝိဘဝတဏ္ဏတဲ့သုံးကဘာလဲရေတဏ္ဏဘယ်နှတန်းလဲပြောပါရဲ့တော့ကာမတဏ္ဏဘဝတဏ္ဏဝိဘဝတဏ္ဏတဏ္ဏဘယ်နှတန်းလုံးသုံးတယ်မှာကာမတဏ္ဏဆိုတာကမရခင်ကရအောင်ရှားဖွေနေတဲ့အရာအလုံးကိုကာမတဏ္ဏဘာတဏ္ဏလဲကာမတဏ္ဏအော်အစင်ကြိုက်တဏ္ဏအတန်ကြိုက်တဏ္ဏလောကမှာအစင်အတန်အနံ့အရာသာတွေးတိစရာပြောပြပါဦးအစင်အတန်အနံ့အရာသာတွေးတိစရာယောဂီတို့အိမ်ပေါ်မှာအဆုံးလည်းမရှိလားရှိလားအစင်တွေရောရှိပါတယ်အမေအဖေအယုတ်တွေမကဘူးမင်းသမီးမင်းသားယုတ်တွေပါကုန်ရှိတယ်ဟုတ်လားဟင်အကုန်လုံးရှိတယ်အဲ့တော့အယုတ်ပေါင်းဆိုအိမ်မှာချိန်ပြီးတော့မှဖြူနီကြောင်ကြဝါပြန်နီဘယ်သူကတည်ပေးလာတော့တဏဘယ်သူကတည်ပေးလာတော့ဟဲ့ချိတ်ရဲ့ချိတ်ရဲ့တရားလေးကအိမ်လှတယ်ဟဲ့အိမ်ချက်တွေရှိတယ်ဟဲ့ဘယ်သူကလှုပ်တာတော့တဏအစဲအတန်မျိုးစုံလည်းပဲအမလည်းဟစ်ဟော့တွေရောရပ်ပါတွေရောတခါလည်းပဲမြန်မာဂီတတွေရောဂန္ဓဝင်တွေရောတရားတွေရောသချင်းတွေရောစုံနေမှာအိမ်မှာအတန်နဲ့ပတ်သက်လို့စူးစမ်းတာတွေအများကြီးမရှိလားရှိလားတချို့အတန်နဲ့မကဘူးရုပ်ပါပါအောင်ဆိုတော့မှဗီဒီယို DVD အားအများကြီးပဲမလေးတရားကွင်နဲ့သချင်းကွင်ဇလန်းကွင်နဲ့သချင်းကွင်ဘယ်ဟာများလဲမေးတော့တချင်းကွင်နဲ့ဇလန်းကွင်ကများတာပါတရားကွင်ကနည်းပါတယ်ဟုတ်လားတရားကွင်ကတော့ဒေဂန်ဒီလောက်ရှိတာပါဟမ်ကဲအဲ့အိမ်မှာအဲ့အတန်ပေါင်းဆိုအယုတ်ပေါင်းဆိုဘယ်သူကတင်လာတာတဏ္ဏဒါကြောင့်အတန်ကြိုက်တဏ္ဏအစင်းကြိုက်တဏ္ဏအိုးအနံ့ဆိုတာကလည်းအော်ဒီကလုံးမှအစာအကုန်လုံးဆုံးတာပဲဟုတ်ပါလားဟေးအမလေးပြင်သစ်ကားတဲ့အကောင်ဆုံးနဲ့အော်ဒီကလုံးနဲ့အမလေးရွှေရွှေကိုခတ်နေတာပဲဟမ်အားလုံးအမလေးဂျာမနီကလာတာတဲ့ဘဲကလာတာတဲ့အနံ့အသက်ကဒါကဂျာမနီရေမွေးတယ်ဒါကပြင်သစ်ရေမွေးတယ်အမေရိကန်ကရေမွေးတယ်အင်္ဂလန်ကရေမွေးတယ်ပြင်အော်စီးယားရေမွေးတယ်ဟာရေမွေးပါကိုနဲတာမဟုတ်ဆုံးတာပဲဒီနှာခေါင်းကလည်းအမျိုးမျိုးအခွန်ဆက်နေရဟမ်ဘယ်အနှံ့ကတော့ရိုက်နေဘယ်အနှံ့ကတော့ဒါကတော့ကလဲဇော်ကြီးတဲ့ဒါကတော့ဘာဇော်ကြီးတဲ့အမျိုးမျိုးအမျိုးမျိုးတခါတည်းအနှံ့ကတော့အမျိုးမျိုးရွေးပြီးတော့မှလုံနေကြတာဘသူရဲ့အလိုကြတော့တဏှာရဲ့အလိုကြဘသူရဲ့အလိုကြတော့ဒါကြောင့်အိမ်မှာဒေါခင်ခင်တွေ့တွေ့အိမ်ဆိုလို့ရေမွေးပေါင်းနဲမှမဟုတ်ဘူးဟုတ်လားဟေးအဲနဲမှမဟုတ်ဒေါခင်မြစင်တို့ခန္ဓာဝင်ကြည့်ပေါ့ဒေါခင်တွေ့တွေ့ခန္ဓာဝင်ကြည့်လိုက်အာတခါတည်းအမျိုးသမီးတွေရေရှုကနဲ့ဝင်ကြည့်လိုက်စမ်းမှာပလင်းပေါင်းကိုစုံနော်ဘာလေးမန့်ကောမသိတခါလေးများသုံးမိလိုက်လို့ရှင်မျက်နှာတော်ထွက်သွားမှဆိုပါသေးသုံးနေတာဘာလေးမန့်မှမသိတာသူတို့ဟာတခါလေးရေချိုးကန်းနဲ့ဝင်သွားလို့ပလင်းတွေကသုံးတာဘာသုံးလို့သုံးမှမသိပဲဒီတိုင်းပြန်ထွက်လာတာရှိရဲ့မသုံးတတ်လို့အမလေးဒေါ်နန်းတို့အိမ်နဲ့ပြန်ကြည့်ပေါ့ဟုတ်လားဒေါ်နန်းဒေါ်နန်းတို့အိမ်နဲ့တစ်ခေါက်လောက်ရောက်ကြည့်ပါလေဖုန်းကြီးတစ်ခေါက်ရောက်ပူပါလေကြည့်လိုက်တဲ့အခါကျတော့တော်တော်စုံမလားဟေးလို့နော်စုံတယ်လောက်လဲရှုပ်တယ်ရှုပ်တယ်လောက်လဲစုံတယ်ဆိုတော့အဲ့ဒါအရှုပ်ကြိုက်တနာတဲ့ပါကြိုက်တနာလေအဲ့ဒါအရှုပ်ကြိုက်တာကိုမွေစိတ်တဲ့အရှုပ်ကြိုက်တာပါတဲ့တော့ဒေါ်နန်းတို့အိမ်တော့ဟိုနေရာလဲတနည်းဒီနေရာလဲတပုံနဲ့ဟဲ့လားအယုတ်တကိုရှုပ်ချက်ကိုကားနေအများကြီးလှုပ်ကြတာအများကြီးမရှိလားရှိသလားဟေ့ဒါကြောင့်မလို့အစင်အတန်အနံ့အရတာအရတာကလည်းအမျိုးမျိုးပါပဲလားအပုတ်ကိုအကောင်းလို့ငပိရေးသိကြိုက်တဲ့မောင်သူနန္ဒနော်ဟိုသူရနိုင်ငံလာပါတယ်ဆိုမှအမေရိကန်ရောက်တော့လဲငပိရေးတန္ဒအင်္ဂလန်ရောက်တော့လဲငပိရေးတန္ဒမလေးရှားစင်ကာပူထိုင်းဗမာအကုန်ရောက်တဲ့တည်းရရောက်တဲ့ဒေသမှာဘုန်းကြီးတို့နိုင်ငံတကာသွားဗာတန်းတာဆိုငပိရတန်းတာနော်။ဩစဉ်းစားပါဦးကဲ။ကြုံကြုံတို့စားမယ်မဟုတ်ဘူးကဲ။ငပိရလေးမှမပါဘူးလားကွယ်။အမလုတ်ပုံကအချင်းလေးမှမပါဘူးလားကွယ်။အငန်ကလေးမှမပါဘူးလားကွယ်။ဘသူကတောင်းတနာလဲ။တနာဘသူကတောင်းတနာတော့အာမောင်သူနန္ဒဝင်းတဲ့ကတနာကအရှက်မရှိတယ်ပဲ။အာတကယ်နိုင်ငံတကာလက်အရှက်ခွဲ။ဘသူတော့တဏ္ဏတဏ္ဏကအဆက်ခွဲတာအမေရဘသူကအဆက်ခွဲတာတော့ဒါကြောင့်မလို့ငါတို့နေရဤကဘာတဏ္ဏအုပ်ဆိုးသည်တဏ္ဏမစရာမနေတာဖွေရှာဆက်ရသည်ရသည့်ဥစ္စာချစ်သူပါစွန့်ခွာသွားရမည်တကယ်အရေးတကယ်ပေဘယ်သွေးဘယ်သားမကယ်ပြီတဲ့ဒါကြောင့်မလို့အစင်အတန်အနံ့အရာသာတွေးတိစရာဒီအာယုငါးပါးကံမုံတရားကိုနှစ်သက်နေတာဘသူပါလဲတဏ္ဏဘာတဏ္ဏလဲကာမတဏ္ဏမှတ်တယ်မှတ်တယ်ဘာတဏ္ဏတော့
Tanabe, a being under a sin than that yada, did it? Ayo Naba come going to Yadu. Ain't ego, Mayaya on Twin Lada, better than I net Twin Lada. Kamadana, ye ye, be up the better Nado. Tabi, ain't ego, Mayaya on Shabida, Kamadana. Inema, Shabida, ya would do Manda Miadogo, Chacha Nana, Twipai, Tainzi Taraga, Ain't Rimulo, Tainto, Three Charaga, Badanale, Bawadana, Badanale. Mada ancient maga bawatanane do de. Hola eh? Ain't no uziya bane to lemido kamatanane do de. Tu ga abinga shala ancient ma inja kwa de. Hola, ain't my account as of yaga miado. Kabyo ba byo ba. Kabyo ba. Account as of yaga miado. Kai. Pia male si de wenwen. Saya male atene de shashat. Sura lewe. Pibia mezola ma pima ne account ye. Don't be the lazo let don't move you. Don't let me out, be a basil, my bean. I move. I never manner in my suit at a countess of where I am yard. Sorry, I'm yard. Pardon, Nario. Poadana, Amelia, Mananto, the Mananta at the Gile Bosul, at the Gile Bosul, me on me dog and not your major boy. Now she ain't that way. I'm a shooter ain't all. Eh? Is she that bold? Oh, damn! I don't. I saw that. Me, I do. I be a D. I saw the energy. Me, I do. I bad and I do. But what did I? Bad and I le. Come let three by so le. Three by that I be. Ngagong ngagong. I be quiet. I be so na. Sad. I be chinny da. Since I just bad and I Kamadana, Yara BC Osa little Mapia on Twi by the Raga, Moadana, Yadonly, so we be like Bala, ma'am, to me, my Bimiaso, and what? Hey, be like Bala had did on the loss of Melona, eat, and we had Jara Kai, did it. Nuitana, Larabe. Has so by we be like Bada, the old Lumatin, let me go on the water ball. Oh, Lavia Nave, Migo John Tanaga, Dow Shaw, and what are. Every day, I know Pia Dobby, but what Baluma, dear Lusu, Doga Yanama, be like Barala, I'm alone at Ozil in the same now. Have Balum, Susudos, Twiana Borre. Guy Sudanaga, Lara, baby. A con long say the message. A consula, non so Beasa Sula, seven Giasa Sula. Bian Yonsa in it to set out Blauyare, Halo Bianabe. A consula, I'm a lay by Maluno, Padua Sudado. Boadana, Padua Suganado. Tanah ini mana cecah dia macam semua orang berdua leceh tu. Bawa dengan leceh, melayu orang tua bila raga, kamera dengan, jauh hari kongkong susu agolun tuh tingtah raga baru. Bawa dengan melayu yang puni di cawan cilei bala. Ah, kalau puni ini dia kena puni sesan le bosol le sesan le bosol le sesan le puni le itu ikan itu aja lah ngapi yang ngapi ayi ni ko si beli ni ko hingjo mulu ko sadu ni ko. Sabia Monigo, ha, quite a bit, man, Jody. Tajamlo, Pony Miamiano Abbey, Kinsa Yoga, Pitamion, that should land your mana lemma be on it. Through a canoe when I put your ship on you, the canoe wing moon, I move. Nan, Abbey and Namus on the pure lemmyow. At a pomonuado, oh, never do let you do that of your double. Poyo, a game, a challenge you lose the Mombetti that Sadi Abbey, the Gardman Lagar of Cata, to the Lepian, Chechens on your Buddha. Totta, you like to turn. Mumbai di kata kata paman matau, pasu paman matau pun jangan mah. Pemuda mah pasi le, puni ye sao ye sao ye puni ye puni ye tiago ye tiago ye puni ye dah si dah eh. Tapi ni ada kali jadi, apa yang tu ada kata jadi kali mana dia biar le, cawang kapi ada dia biar le, kurang dia biar. Pemuda biar le, asal ni mah tomah kabulah le, he bahkan saya si le kau le kapau le thala ke belok. Nengen kata tu le bah tomah kabul jadi tu lah lah eh. Bahama terkama tomu kamu. Sebenarnya tali balik kamu mama kata bahu kuat. Babi lono tambo isi dong jaga abian yang lebih lo. Padahal, kalau tambo isi dong jaga abian yang lebih tu lo. Poni lau tambo isi lah di cawan bahsi dino. Si lah, mesti dah jangan tambo isi dong jaga abian yang lebih tu jangan tak kalah buat buat. Kau melai, ada luda tambo isi dah mian bahsi dino. Tapi kuku tambo isi yang nida buat amalan lalu melai. Raja malu, melaya orang suzang bidaga bahasa nara, kama dana, yang ni melaya tuh bayi daraga, bawa dana, asal tu ko agak ni, hari kala agak lu suzang bidama, kala puni ikan ni cedih kan aku malu, apa belai, agak lu suzang daraga, tak kali belau ni suzang dale solusi, tak kaga puni terbaik piano mulu, piano mulu tak kaga macam sih nama, sih ni kaga kering agak ni terdahit lalu tu, hari terdahit ni bahasa nara mesti, terdahit puni ni, terdahit mana, terdahit ciri mana, terdahit di dalam tu.
အဲ့ဒါတက်တာအသေးတို့ခါပြန်ထုတ်ထုတ်တော့ကြည့်လိုက်တဲ့အခါကျအဲ့တက်တာအသေးထဲမှာတကောက်ပါလိမ့်တွေ့ဟာနောက်တကောက်ပါလေးဖွင့်ကြည့်လိုက်တဲ့အခါတကောက်ပါထဲမှာပါတယ်ဂရီပါနဲ့အုပ်ထားတဲ့ဂရီပါလေးနဲ့ပတ်ထားတဲ့အဲတက်တာလေးတလုံးတွေ့ပြန်ရောဟာအဲ့ဒါတက်တာပြန်ဖွင့်ကြည့်တဲ့အခါကျတော့အဆောက်ကျတဲ့ဒီမှာကျွန်းတက်တာလေးလှမလှကျွန်းတက်တာလေးဝင်းနေတာအဲကျွန်းတက်တာလေးကိုခတ်ထားသေးတာဒါလေးနဲ့ကျွန်းတက်တာလေးကိုရိုက်ပြီးတော့ဖွင့်လိုက်တဲ့အခါကျတော့မှောက်ရက်ကလေးနဲ့အုပ်ထားတာလုံးတုံးလုံးတုံးလေးနဲ့ဟဲ့ဘာပါလေးမလို့ကြည့်လိုက်တဲ့အခါကျတော့အုံမခွက်ကလေးဖြစ်နေတာအဲ့တော့အုံမခွက်ကိုကြည့်လိုက်တဲ့အခါကျတော့ပြန်ပြီးတော့ကြည့်လိုက်တဲ့အုံမခွက်မှာစာကရေးထားတယ်ဗာရေးထားတာချစ်ချစ်ပေးတဲ့အုံမခွက်လေသူငငယ်တုန်းကကစားထားတာလေစင်စားစင်စားဟိုစွဲပုံပြောပါတယ်စွဲပုံပြောတာလေဟိုလူမရေလို့မဟုတ်ဘူးပုံကြီးလေပုံကြီးလေအောင်မစွဲဘူးလားစွဲလာရေးစွဲတယ်ကိုရင်တပါကြည့်ပါလားတီဟိုတီဟိုနိုင်ငံမှာကိုရင်လေးတပါဒီလိုပဲငငယ်တုန်းကဗာလို့ဒီစွန့်ခံကြွဆုံးကထွက်တဲ့အခါကြတဲ့အခါကျတော့ဒီကိုရင်ကလည်းကြည့်ရတာ10နှစ်17နှစ်လောက်ရှိအောင်မှနေမှာပါလေကိုရင်လေးကအဲ့ဒါတန်းစွန်သွားတဲ့အခါကျတော့ဒီကယာကုစွန်လောင်းတာအဲ့ဒီမနဲ့ယာကုစွန်ဆံမြုပ်တွေလောင်းလိုက်တာဆံမြုပ်ကပူတာ ው ဗျပူတော့တန်တပိတ်ထဲမှာဆံမြုပ်ပူထက်လိုက်တော့ကိုရင်လေးကလည်းကဲရတာခက်တာပါပူတာပူတဲ့အခါအဲ့ဒီမှာစွန်လောင်းတဲ့တန်ထဲမှာလည်းအင်ကြီးအဝါဖက်ရှင်လေးဝတ်ထားတဲ့ကလေးမလေးသူနဲ့ရွယ်သူ10နှစ်17နှစ်နေမှာပေါ့အဲ့ဒီအရွယ်ကလေးမလေးကလည်းပါနေတဲ့အကကြတာအဲ့ဒီမှာသူကလေးမလေးကဖက်ရှင်ကိုတော်တော်ဖက်ရှင်ဒီဇိုင်နာထင်နေကြည့်ရတာသူကလည်းတော်တော်အဝါုံကြိုက်ပုံရတယ်ဝတ်ထားတယ်လည်းအဝါဆိုတော့လက်ကင်ဘွားလည်းလည်းအဝါလေးအဲ့နဲ့သူကိုယ်လေးတနာတော့ကိုင်းကိုင်းရော့ရော့ရော့လက်လေးပူနေတရားလေးကင်သွားဒါလေးနဲ့ဒါလေးနဲ့ကုသွားဆိုအဲ့နဲ့လက်ကင်ဘွားလေးခောက်ပြီးတော့မှလက်ချလေးထည့်ပြလိုက်တာဒါအစင်ပြေသွားတာပေါ့လေဒါနဲ့ကိုင်းကအဲ့လက်ကင်ဘွားလေးအမှတ်တရနဲ့သိမ့်တာတာသိမ့်တာတော့ကာလဒေတာတွေကြာတော့အသက်က80ကျော်ဖြစ်ကုန်ရောဖြစ်ကုန်တဲ့အခါကျတော့ဟိုရောက်ဒီရောက်ပေါ့လေဒီကမကြီးကလည်းဟိုရောက်ဒီရောက်ရောက်ရောက်တဲ့အခါကျတော့ဘုန်းကြီးကလည်းစာတွေပါတွေတော့ရောက်ရောက်နောက်ကျတော့အဲဒီရက်ရွာမှာပြန်ပြီးတော့ចောင်းဖုန်ကြီးဖြစ်ပြီးတဲ့အခါကျတော့ចောင်းဖုန်ကြီးဖြစ်ပြီးတဲ့အခါကျတော့ဒီကမကြီးလည်းတနေတစ်ကြီးတနိုင်ငံစီရောက်နေရောတော်တော်လေးအသက်ရွယ်80 85စသည်ပြန်အဲဒီအရွယ်ရောက်လာတော့ရွက်ရွာသတိရရောသတိရတော့အမေဒေါခင်တန်းကျွယ်တို့အရွယ်နေမှာပေါ့လေဒါနဲ့ပြန်သွားရောပြန်သွားတဲ့အခါကျဟိုရောက်တဲ့အခါကျတော့ဟိုမေးဒီမေးမေးတာဟိုမေးတဲ့အခါကျအရှင်မြတ်ရဲ့တို့တို့ငငယ်တော့ဆိုလို့ရှိရင်စကားဆက်မီရောတို့တို့ငငယ်တော့ဗျာအလွန်မတန်တို့ဒီရပါဒီရမှာတကယ်ပြောစရာကောင်းတာဗျာဘာသာရေးကလည်းတိတိစီလုံးနေလူတွေတအားစီလုံးနေဗျာလူရေးတိုင်းရေးတွေကလည်းတို့တို့ငငယ်တော့ဆိုရင်ဗျာအဲ့ဒါအရှင်မြတ်တို့လည်းဒီစားဇာတိဆိုတိမှာပေါ့ဗျာတို့တို့ငငယ်တော့ကလေးတဲ့ဒီမှာဆလောင်ဘွားတွေပါတယ်သိစီတာပဲဗျာဒီတော့မတ်မိသေးတယ်ဗျာမတ်မိသေးတယ်ဗျာဒီတော့ငငယ်ရုံးကလေးတဲ့ဆလောင်ရဲ့ရာကူလောင်းတဲ့နေဗျာတဲ့အဲ့ဒီဒီတော့ကိုရင်လေးတပတ်မတ်မိသေးတယ်တဲ့ခါတဲ့ဆံမြုပ်ဆွနဲ့တက္ကမြလေးတဲ့တနန်းစရာကောင်းလိုက်တာလက်ကလေးကပူတော့မကင်နဲ့ရှောက်အဲ့ဒါတပိတော့ပေးလိုက်တဲ့ဒီလက်ကင်ပေါ်ကလေးဗျာတဲ့အဲ့ဒါလေးခုလိုက်မှာတက္ကမြတော်လေးတက်တာသွားတာဗျာအခုအဲ့ကိုရင်လေးဆိုလို့ရှိရင်ရှင်များရှိသေးလားတေများတေပဲလားလူများထွက်သွားပါလားဘယ်စီများရောက်နေလဲမသိဘူးတကယ်သတိရနေတာဖေရဆိုအသက်85နှစ်လောက်ရှိတဲ့အပွားရပြောတော့ဟိုတေနာတော့နာတော့နေတဲ့ပုံကြီးကအဲ့ဒါနဲ့ခါကြတဲ့ကနေတော့ဒီကလက်ကင်မအလားအသာအဝါလေးတုပ်တာဒီကမကြီးဒါလေးလားဒီကမကြီးဒါလေးလားဆိုအဲ့ဒါတခြားလားဆွဲလန်းနာလားဆွဲလန်းနာမကတွေးရမဟုတ်လားလို့ဆွဲလန်းနာမေရှုအမလေးတချို့များတရားတိုင်နေတဲ့လူအသာငုတ်တုပ်ပြငယ်ကျုံငနာကိုယ်ရောဟုတ်တယ်ငယ်တော့အကြောင်းတော့ဟိုတရိယာဒီတရိယာဟိုတန်တာဒီတန်တာဖြစ်ပြက်က9မိနစ်မြင်ကံကောင်းဟုတ်တယ်9မိနစ်ဆက်တိုက်ဖြစ်ပြက်မြင်ကံကောင်းစစ်တီကပြက်လွင့်နေလိုက်တာတောင်စင်မြေရချံကြော်စားနေတာဟုတ်လားဟိုတန်တာဒီတန်တာဒါကြောင့်ဒူရင်ကမန်ဧကစာရာအတရိတံကုဟာတရရေစိတံတန်မိတံဒီမောက်ခဏီမာရဗန္ဒနာတဲ့ဒူရင်ကမန်ဧကစာရာဝေသောအာယုံရှိတယ်တဲ့ဘာအာယုံရှိတယ်လဲစစ်တီကအများရန်ပြက်လွင့်နေလို့ပြောတာဗျဟုတ်လားဧကစာရာအာယုံတခုတည်းပါမှာဆူဆိုက်ပြီးတော့မှဓမ္မအာယုံပေါ်မှာနေပါဆိုနေလို့ရရဲ့လားအကူပဲဖြတ်ကနေပြက်လွန်သားလိုက်တခါပြက်ဆူဆီးလိုက်တခါပြက်လွန်သားလိုက်ပြက်ဆူဆီးလိုက်ပြက်လွန်သားလိုက်ပြက်ဆူဆီးလိုက်နဲ့ပြက်လွန်တာနဲ့ဆူဆီးတာနဲ့ပြက်လွန်တာနဲ့ဆူဆီးတာနဲ့ပြက်လွန်တာနဲ့ဖြစ်ပြက်မြင်တာနဲ့ဘယ်ဟာများတော့ဩမညာရိုက်မစစ်ဘူးရိုက်မစစ်ဘူးဟမ်ဖြစ်ပြက်မြင်တာနဲ့ပြက်လွန်တာဘယ်ဟာကများတော့ပြက်လွန်တာများဒီလိုနဲ့ပြက်လွန်ရင်ဆူဆီးရင်ပြက်လွန်ရင်ဆူဆီးတယ်ဒါနဲ့နိုင်ကစိတ်သွားရောဖြစ်ပြက်ကပဲစီနေလိုက်မှတေချာဆက်လိုက်တဲ့ကပြည့်ကမြင်သည်မဟုတ်မမြင်သည်မဟုတ်မြင်တဲ့ရောက်ရောက်မမြင်တဲ့ရောက်ရောက်မြင်တယ်လို့လို့မမြင်တယ်လို့ဒီလိုနဲ့ပဲတဏှာကြီးကပြေသွားပြန်ရောနောက်တစ်ခါဒူဝေဝေးခောက်ထိုင်မြန်ရောဟုတ်လားဒီလိုနဲ့ပဲပြက်လွရင်ပြက်လွရင်နဲ့ကိလေသာတွေရှားခိုးနေတာတွေပဲပဲဖြစ်ပြက်ကမဆုံးနိုင်ဘူးဒီလိုဖြစ်တာဖြစ်ပြက်ဆုံးမှုခဏတောင်ဖြစ်ပြက်မြင်အောင်တော့မနဲ့ကြိုးစားနေရတယ်ဟ
ဟုတ်လားဟေ့ဒါကြောင့်တစ်ကဘာတနာလဲကာမတနာနှစ်ကဘဝတနာသုံးကဝိဘဝတနာသုံးကဘာလဲဟေ့ဝိဘဝတနာတဲ့ဝိဘဝတနာဆိုတာကဘာပြောတာလဲဆိုတဲ့အခါကျတော့သုံးမရဖြုံးသုံးမဖြစ်တဲ့အခါကျတော့နောက်ဆုံးကျတော့ကွာမင်းကလည်းကွာမင်းလည်းဝိတ္တံမဟုတ်ဘူးသာသမီလည်းဝိတ္တံမဟုတ်ဓာတ်ရဟိုနာတပုံပုံဒီနာတပုံပုံအေးအလုံးရှုပ်တာရှိတာပဲကို့မရှိတဲ့ပုံကိုပြေးလိုက်စမ်းမကွာမင်းကလည်းအလကားမလေးတော်ဘာနာလို့တော့ဒါဇေကြည့်ပကြည့်ဝေဝထတာဟာဝေရမှာမင်းဝိလေကွာမင်းသုံးလေကွာမင်းမသုံးမနဲ့ဝေထားပြီးတော့အိမ်မှာဟိုတပုံပုံဒီပုံကို့ထက်မရှိတဲ့လူတွေပြေးလိုက်ပါလားကွာမင်းကုသတော်ရပါသေးတယ်တွန်းမှများတဲ့ကစားကဲဟုတ်ပါတယ်လေဆိုပြီးတော့မှတခါတည်းဘေးမရှိတဲ့ပုံကိုခေါ်ပြီးတော့မှဟလာမရှိတဲ့ပုံကိုခေါ်ပြီးတော့ဝတ္တန္တရာဆင်ပြူတော်ကြီးလှူသည်အလားစကကြီးစကကြီးပြောတော့မှန်မှာဝတ္တန္တရာမင်းကြီးကဆင်ပြူတော်ကြီးလှူတဲ့အလားတကယ်လည်းလာခဲ့ဟိုကဒီကအမျိုးသမီးတွေကလေးတွေဘူးစုကယူတွေကိုကောအိမ်မှာသုံးမဖြစ်တဲ့အစုပ်ပလုတ်တွေပေးတာပေးလိုက်ရော့အင်းပြီပေါ့မဟုတ်ဘူးဘာဒန်သိချဲ့စကားအကြိုက်ပြောတယ်ဟိုကဒီအစုပ်ယူရမယ့်လူကအကြိုက်တိုင်းစောင့်နေရတာဟမ်ကဲဆုံးလည်းပေးလိုက်ပြီဆိုတဲ့အခါကျတော့အိမ်မှာပေးချင်လို့ပေးတာလားရှုပ်နေလို့ပေးတာလားအဲ့ဒါဝိဘဝတနာတဲ့ဘာတနာတော့ပေးကြည့်လို့ပေးတာလားအိမ်ရှင်းအောင်လို့ပေးတာလားအိမ်ရှင်းအောင်လို့ပေးတာတခါကဒကမကြီးတယောက်ကြည့်ပါလားရန်ကုန်မှာရန်ကုန်မှာဒကမကြီးတယောက်ပဲပြုတ်ရောင်းတယ်ဒီဘက်ကပဲပြုတ်ဟိုဘက်ကပဲပြုတ်ဘာပြုတ်လဲအော်ရောင်းရောင်းရင်းကနေပြီးတော့မှအဲ့ဒီဗဟန်းစည်းထဲမှာထုံးစံအတိုင်းမပေါ့လေအဲ့ဒီရွှေတကုံစင်းနားမှာညကနှီးအကွင်းလိုက်ဘယ်သူကကြသွားတယ်မသိဘူးအကွင်းလိုက်ကြီးသူကလည်းမော်တော်မော်တော်နဲ့ရောင်းရင်းကနေပြီးတော့မှအဲ့ဒီနှီးကွင်းထဲကို6လောက်ဇုံလောက်ကြသွားသူမသိလိုက်ဘူးနောက်တခါတစ်ချက်လဲလှန့်လဲလဲတုံလဲဆိုလူအောင်အုံးဆိုပြုတ်ကြတာပြစ်လဲကြရောအဲ့ဒီမှာတခါလဲပဲပြုတ်ဘန်းနေရောဘာလို့အကုန်လွင့်စင်ကုန်ရောလွင့်စင်တော့ကောက်ရောင်းလို့ကလည်းမဖြစ်ရေစိတ်ရောင်းရပြန်တဲ့တဲတက်ရှက်ရှက်နေဆိုတော့မိကပြက်မဲအဲ့ကြတော့ကြိတ်လိုက်တဲ့အခါကျတော့ပဲပြုတ်ကလည်းပဲအကုန်ပွားလန်ကျဲဒီကနေ့နေ့လေးမော့ကြည့်လိုက်တော့လဲရွှေတကုံဖျားကြီးကလည်းထီထီကြီးအဲ့ကြတော့ကြိုက်ထူးတော့ပါဦးလေရွှေတကုံဖျားကြီးပူဇော်ပါ၏ไอ้จำบาแล้วชื่อของพญาอี้ปู่ซอบาอี้บาตนาโหวิภวตนาบาตนาโหมมงงๆตรงนั้นก็ရှိသေးတယ်สาฉะมันไป6นาทีเนี่ย9นาทีเสียรอยะสาฉะอောင်ซ้อ9นาทีเนี่ย9นาทีกว่าปี้ตัวတော့ถ้านายเว็บไปหน้าเลยพวกงงๆแล้วสาตาลุออกอ่ะอันเนี่ย6นาทีเนี่ย9นาทีเสียรอยะสาฉะนะไอ้นี่มา6นาทีกว่า9นาทีมัดติ้นหลอกจ้ะတော့จ้องตะกาอุจ๋วยตองญีทันไปแล้วยောက်ล่ะတဲ့ပြရစာချနေဆရာရရောက်လာအဲ့တော့ဘုန်းကြီးတို့မမရရတိတဲ့ရူပသိတိစကြံချတာအဲ့စာတဲ့အနေနဲ့တခါကျွေးရရောက်လာဟာဥကျွေးဘာရုံးဆိုမုတ်ပေါက်တွေပါဗျာမုတ်ပေါက်တွေပါဗျာဟာဘာလို့မလို့ဥကျွေးမုတ်ပေါက်တွေတောင်းကြီးနေပါလားဟုတ်တယ်မနေ့ကရွသားချင်းတွေလာကြတာမုတ်ပေါက်တွေနဲ့တာမဟုတ်အများကြီးပါလားအိမ်မှာကလည်းလုံကုန်မရအပိုးကြီးပွားကြီးနဲ့အောင်တဲ့မကုန်လို့လာပို့တာအိမ်မှာလည်းအပိုးကြီးပွားကြီးနဲ့အောင်တဲ့မကုန်လို့ပါတယ်တော့လာပို့တာလေဒါကြောင့်အညာသားများစကားပြောအာရပါရဟုတ်ပါခင်ညာဆိုတော့စကားပြောအဲ့လူကြအိမ်မားနဲ့ရွာသားချင်းနဲ့တခါလေးလာပို့တာမုံမောက်တွေတော်ကြီးအများကြီးတော်ကြီးတဲ့မုံမောက်တွေတော်ကြီးကအစားမကုန်အဲ့အများကြီးတော့လာပို့တော့အာရပါရစကားပြောလာပို့တာအေးပါတခါကြွရကျွတ်တို့လည်းခင်ဗျားတို့မကုန်လို့ပို့မှစားမယ်ဘွားပါဗျာစေစားကြည့်အဲ့တော့အိမ်မှာရှုပ်လို့လာပို့တာမျိုးတော့ဘာတနာလဲဟဲ့ဝိဘဝတနာတချို့လဲဝိဘဝတနာတွေနဲ့မတာတုံးသွားတဲ့ပစ္စည်းတဲ့အိမ်မှာမတုံးကောင်းဘူးမတာဝတ်သွားတာလေမတုံးကောင်းဘူးမတာခင်းသွားတဲ့အိယာမတုံးကောင်းဘူးဂရင်စုပ်တို့ဖျာစုပ်တို့ပို့ပြီးထမိန်စုပ်တို့လိုက်ကလေးချုပ်ချုပ်ပြီးပို့ဟမ်ပို့ပါလားတေသူပန်သွားတဲ့ငကတို့ဟဲတေသူဆွဲသွားတယ်ဆွဲဂျိုးတို့လက်ကောက်တို့ဘယ်သူမှမပို့ဘူးဟဲစစ်သားဖြစ်နေဘုံအဘာတနာတို့ဝိဘဝတနာဘယ်ဘဝတနာမလုံးနဲ့ဒီလောက်ဆုံးပြတ်တိုင်းဘယ်သူမှမဆွဲဘူးဘုန်းကြီးတွေကလွှဲရင်တို့ဘုန်းကြီးတွေခင်ဗျားလည်းခေါင်းလာပို့လည်းပဲအဖြုတ်ဖြတ်ပြီးတော့ရိုက်ပြီးတော့မှဗီဒီယိုလုပ်ရင်လောက်ရတာအသားခင်ခင်အခန်းကင်ကားတာဟုတ်လားဟေ့ဒါကြောင့်မလို့တို့အားလုံးသူတော်ကောင်းတို့မှတ်တာဘဝတနာဘယ်နှမျိုးတဲ့တော့သုံးမျိုးမရခင်ကရအောင်ရှာတာကကာမတနာရတဲ့ပစ္စည်းထွေးပိုက်တာကဘဝတနာအာအိမ်မှာရှုပ်ရှက်ခတ်တယ်ဆိုတော့ရှင်းမယ်ဆိုတော့စွန့်ပလိုက်တာကဝိဘဝတနာတနာဘယ်နှတန်တော့အဲ့တော့ဒီအရှုပ်တွေရှင်းသားယူဆိုတော့နောက်ထပ်အစ်စ်တွေပြန်ပြီးအစားမထိုးဘူးလား
ကျွန်တော်တို့ကဒီမော်ဒယ်ကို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 က
လဲလိုက်ပါတော့ကွာဆိုတော့စွန့်လိုက်တာကဝိဘဝတနာကဲဒီနေ့မှာရှင်းသွားပြီဟေးနောက်တစ်ခုထပ်ဖြည့်ပါအောင်ဟာကဲမှာကဲဝတ်ကြအောင်ဆိုဟေးကဲဟောင်းပြီကွာစွန့်လိုက်တော့ကဲနောက်တစ်ခါထပ်ဖြည့်အောင်ပြီလို့တဲ့ဒါနဲ့ကဲရာတော့ဝတ်ကြဟေးဝတ်ကြအောင်ဟဲ့ပါတော့ဘဝတနာကဲဟောင်းပြီကွာပြေးလိုက်တော့ကဲနောက်တစ်အသက်ထပ်ရှာအောင်သွားပြီသေးသွားပဲဟမ်ဒီလုံနဲ့လဲနေတာပဲအိမ်မှာရှာလိုက်ဆုလိုက်ဆွန်လိုက်ရှာလိုက်ဆုလိုက်ဆွန်လိုက်ရှာလိုက်ဆုလိုက်ဆွန်လိုက်ဘယ်တော့ပြီးမလဲမပြီးဘူးတဏဗန္ဒန်တော့ဒါကြောင့်တဏသုံးတန်အရင်ခံအာကာတန်နှစ်မြောက်တဲ့တဏသုံးတန်အရင်ခံအာဆိုတာအာယရဏ6ပါအာယရဏဗန္ဒမတော့ပါရီတော့အစင်မန်းအနံ့အရသာတွေးတိစရာကြံတွေးစရာပြောပါရီတော့အစင်အနံ့အရသာတွေ့သည်စရာကြံတွေ့စရာအာယုံအလုံးဘယ်ပါတုံး6ပါအဲ့ဒီအာယုံ6ပါးကိုကာမတဏ္ဏ3တန်နဲ့မြောက်အာယုံ6ပါးကိုတဏ္ဏ3တန်နဲ့မြောက်ဘယ်လောက်တော့ဒါကြောင့်မလို့အာဆိုတာအာရဏ6ပါးကိုပြောတာကာဆိုတာကာလ3ပါးကာဆိုဘာတော့ကာလ3ပါးလွန်လေပြီးတော့အတိတ်ကာလတုန်းကလည်းပဲအာယုံ5ပါးကာမဂုဏ်တရားအာယုံ6ပါးတွေကိုတဏ္ဏ3တန်နဲ့ခင်မင်ဆွဲလန်းခဲ့ကြတယ်ရှာကြပူကြစူဆောင်းကြစွပစ်ကြဒီလိုနဲ့အချိန်တွေကုန်ခဲ့ကြတယ်ပစ္စုပန်မှာလည်းပဲဘာဖြစ်နေကြလဲရှာကြတယ်ဆွဲလန်းကြတယ်ဆွန့်ပစ်ကြတယ်ရှာကြတယ်ဆွဲလန်းကြတယ်ဆွန့်ပစ်ကြတယ်အနာကကြရင်တော့လာပါလုံးမယ်ဒီတိုင်းပဲရှာအောင်မယ်ပြီးတော့ထွေးပိုက်အောင်မယ်ပြီးတော့ဆွန့်ပစ်အောင်မယ်ဒါကြောင့်မလို့ကာဆိုကာလဘယ်နှပါတော့သုံးပါအခုန18ကိုကာလ3ပါနဲ့မြောက်18 3 4 54ဘယ်လောက်လဲဟဲ့54အာကာတန်နဲ့မြောက်တန်ဆိုတာတန်တန်မိမိတန်တန်သူတစ်ပါးတန်တန်မိမိတဏ္ဏသူတော်ဘာတဏ္ဏ54ကိုနှစ်နှမြောက်108ဒါကြောင့်မလို့တဏ္ဏ3တန်အရင်ခံအာကာတန်နှစ်မြောက်တဏ္ဏအစစ်108မှတ်ဤထူမြားလောက်တဲ့တဏ္ဏ108ပါတဏ္ဏဘယ်နှပါတော့ပရိကဘယ်နှလုံးရှိတော့တဏ္ဏဘယ်နှလုံးရှိတော့ပြောပါပရိကဘယ်နှလုံးရှိတော့တဏ္ဏဘယ်နှလုံးရှိတော့ဒါပြန်စိတ်ပရိနဲ့တဏ္ဏပရိဘယ်ပရိစိတ်တော့မှန်မှန်ပြောเออเกเรมาเกเรเปียวอารมณ์ตัวเราก็เบบรีใส่ตรงตะนาบรีใส่นี่ล่ะนี่ไรหอกเหรอล่ะเฮ้โหใส่บรีใส่ตาก็แน่ๆเยตะนาบรีใส่ตาก็เหมียๆเยหอกเหรอล่ะเฮ้อะรอตะนา3ตันอะยิงขันอากาตันเนี่ยเหมี่ยวตะนาอสิตยะชิ่แม้อีโถเหมียล่ะอึอะรอดีขันนาอีปอมาซ้วยลั้นนี่ล่ะก็เคนี่ล่ะตะชาล่ะตะนาล่ะเฮ้ตะนาอารมณ์บะนะบะโตตะยะชิ่บาตะนาอารมณ์บะนะบะโตอะรอตะนาก็นี่บะผิดล่ะแลซ้วยลั้นบะผิดล่ะแลเฮ้ဆွဲလန်းနေဆွဲလန်းမှု၄မျိုးရှိတယ်ဆွဲလန်းမှုဘယ်နှမျိုးလဲ၄မျိုးပါဒီကြားမှာပါဆွဲလန်းမှုဘယ်နှမျိုးလဲ၄မျိုးအဲဆွဲလန်းမှု၄မျိုးကဘာလဲဆိုတော့တက်ကာမတဏတက်ကဘာလဲရဲ့နှစ်ကဘဝတဏဟုတ်လားရဲ့အဲ့တော့တက်ကတော့ဆွဲလန်းမှုတော့ကာမှုပါဒံလို့ခေါ်တယ်တက်ကဘာလဲရဲ့ကာမှုပါဒံဥပါဒံ၄မျိုးလာပြီတက်ကဘာလဲကာမှုပါဒံကာမဥပါဒံလို့ခေါ်တယ်အာယုံ၅ပါးကာမဂုဏ်တရားပေါ်မှာဘာဖြစ်တာလဲဆွဲလန်းတာအင်္ဂံမစားရမနေနန္တာကာမှုပါဒံဒီအနံ့လေးမရှူရမနေနန္တာကာမှုပါဒံဒီအယုတ်ကလေးတွေဒီစားကားလေးတွေမကြည့်ရမနေနန္တာကာမှုပါဒံရှင်းမလားဟေးဒီတရင်တွေနားမထောင်ရမနေနန္တာလဲကာမှုပါဒံဒီစိတ်လေးမတော့ရမနေနန္တာလဲကာမှုပါဒံဒီပီယာကိုမတော့ရမနေနန္တာလဲကာမှုပါဒံအစင်အတန်အနံ့အရတာတွေးတိစရာကြံတွေးစရာအာယုံ၅ပါးအာယုံ၆ပါးကာမဂုဏ်တရားပေါ်မှာမခံစားရမနေနိုင်ဖြစ်နေတာဘာတော့ကာမှုပါဒံဘာပါလဲဟဲ့ကာမှုပါဒံအဲ့တော့ရှိတာကခန္ဓာပရမဟာတော့အဲ့တော့ခန္ဓာ၅ပါးကိုခန္ဓာ၅ပါးဒုက္ခသစ္စာရဲ့လို့မှအမှန်အတိုင်းမသိပဲနဲ့ငါကုံငါဟာငါဥစ္စာငါတန်းငါသမီးငါဆွေငါမျိုးငါပစ္စည်းငါဆွဲဆွဲလိုက်တာကဒိဋ္ဌုပါဒံတဲ့ငါဆွဲဆွဲလိုက်တာဘာလဲဟဲ့ဒိဋ္ဌုပါဒံရှိတာကခန္ဓာပရမအဲ့တော့ခန္ဓာ၅ပါးအချင်းချုပ်လိုက်တော့ခန္ဓာရဲ့ပင်ကိုယ်သဘောတရားဘာလဲတော့အနေစာဒုက္ခအနာတာအာတုပါဒုက္ခသစ္စာပရိစ္ဆေသဘောပါလို့ရဘယ်အကွက်တော့နှစ်ကွက်ကြည်ပါကြည်ပါကြည်ပါဘယ်အကွက်တော့ဟဲ့နှစ်ကွက်ခန္ဓာပရမတော်ဘာသစ္စာလဲဒုက္ခသစ္စာဒုက္ခသစ္စာနှစ်ကွက်အနိစ္စဒုက္ခအနတ္တအာတုပါဒုက္ခသစ္စာရဲ့လို့အမှန်အတိုင်းမသိဘူးအဲ့လိုအမှန်အတိုင်းမသိဘဲနဲ့ဆွဲလန်းလိုက်တာကဘယ်သူတော်ဥပါဒံဆွဲလန်းလိုက်တာကတက်ကဘာဥပါဒံလဲကာမှုပါဒံ
आयु आ बा कम गौ दिया बो मा स्वलान छे ता बो तुमी बो सुई बो म्यू बो पिसी श्वेन गो यरना औसा पिसी बो मा स्वलान छे मन तम्या बा रो कामु बारन मे बा रो हे अरे बो मा गा ता गा तमी गा स्वे गा म्यू गा पिसी गा औसा लु गा स्वे स्वे लाइ दा गा मा देतु बारन बा बारन ले हे देतु बारन दिजा रे गा ने हरी पिसी औसा आयु कम गौ तया रे टुटे औ जीवा औ सो बि रो मा हो डगरो नगरो चकरो रे ने मा बि रो मा अतुई को अयु असा बाई ने मा युन त्वा रा को रो तिला बटु बारन ने बा बारन ले ဒါကြောင့်တိလဆိုတာကကိုကျင့်တရားဗတ္တဆိုတာကစံကျင်နာဥပါဒံဆိုတာဆွဲလန်းနာတိလနဲ့စံကျင်နာအကျင့်ကိုဆွဲလန်းနေတာနဂနာမပေးရရင်မနေနိုင်ဘူးအာဘာဖြစ်လို့နဂနာပေးတာလဲစီဝါရေးတက်မယ်လို့ယူပြီးတော့မှဆွဲလန်းပြီးတော့မှနဂနာတွေပေးကြဟုတ်ပလားရေအဲ့ဒါပါလဲတိလပတုပါဒံပြီးတဲ့အခါကျတော့အဲ့ဒါဆွဲလန်းတဲ့အပြစ်မှာဘာတွေပြစ်လာလဲဆိုတဲ့အခါကျတော့သူတော်ကောင်းတို့ရေအတုံးကုန်စဲကတ်ရင်ငုံမီးလုံစားရှိတဲ့အပြင်ဒါတွေကိုလည်းစားတော့ပြီးတော့မှဒါတွေဟာတကယ့်ကိုပဲအာယုငါးပါးကာမဂုဏ်တရားစီးစဲဥစ္စာတိုးတက်မယ်လို့အထင်အမြင်တွေနဲ့စူးစမ်းဆောင်ရွက်နေကြတာမလို့တရားအလုတ်ကိုမလုပ်ရရင်မနေနိုင်ဆွဲလန်းတာကဘာလဲမေးတော့တိလဘတုပါဒံပြောပါလိုက်ရေတိလဘတုပါဒံဆိုတာကိုချင်းတရားဗတ္တဆိုစံကျင်နာဥပါဒံဆိုဆွဲလန်းနာတချို့နကနာမပေးရမနေနိုင်ဘူးအာနတ်စင်မသွားရမနေနိုင်ဘူးအဲ့နတ်တွေမကတော့ရမနေနိုင်ဘူးဘိုးဘိုးအောင်ဘိုးမင်းကောင်ဘိုးဘိုးပြောင်ဘိုးဘိုးလောင်းကွန်ရင်ဥတ္တပဝလက်ချမီဆိုင်ပါပါဟာရိကရရှနာဘိုးတော်မဟိန္ဒရာအစရှိတရားပြီအိမ်ထဲမှာထားပြီးတော့မှမကိုကွယ်ရမနေနိုင်ဆွတ်ဆွတ်လက်လက်နဲ့နေ့တိုင်းကိုကွယ်စီကပူဇော်ပတ်တာဆေးပြောင်းတဲ့နေထုံပြီးတော့မှကရဝဲပေါင်းစုံတီတီပေါင်းစုံပွဲပေါင်းစုံနဲ့ထိုးပြီးတော့ပူဇော်နေကြတာဘာတွေတော့တိလဘတုပါဒံဘလောက်ဟောဟောဘလောက်ပြောပြောဘလို့ပါဠိတော်အတ္တကရာတီကာတယအနစ်ချုပ်ဘာတွေပဲတာဝေကညံရအောင်ဘယ်တုတ်တံဘယ်ဝိနည်းဘယ်အဘိဓမ္မာကပဲညှက်ပြီးတော့ဟောဟောဘလို့တာတကတဘာဝအာဂမယုတ်တိဘလို့အကြောင်းအကျိုးလေးချက်နဲ့စုံလင်စွာဟောဟောကျွတ်တက်မဝင်နိုင်ဘူးသူ့ဟာနဲ့သူကတော့ဘာဖြစ်နေတာလဲစွဲဘာဖြစ်တာလဲအဲ့ဒါဘာဥပါဒံလဲတိလဘတုပါဒံပြောပါဥပါဒံလဲတိလဘတုပါဒံဒါကြောင့်မလို့တစ်ကကာမှုပါဒံနှစ်ကဒေတုပါဒံဒေတုပါဒံနဲ့ကပါလေဒေတုပါဒံငါသားငါမယားငါပစ္စည်းငါဥစ္စာငါဆွဲနဲ့ဆွဲနေတာပါလေဒေတုပါဒံအဲ့တော့ကိုယ်ကွယ်မှုပိုင်းဆိုင်ရာဓာတ်တွေနတ်တွေချက်တွေကွာရင်ဥတ္တဘလက်ချမီဆက်မပါဟာရကရရှနာဘုရားမဟိန္ဒရာဒီကြားရကနေပြီးတော့မှလိပ်ပြခေါ်တဲ့လိပ်ပြယူတဲ့လိပ်ပြတန်းနေဆိုတော့ဩစတြေးလျမှာလည်းရှိတယ်စင်ကာပူမှာလည်းရှိတယ်စင်ဩစတြေးလျမှာတလောက်မဟုတ်ဩစစင်ကာပူမှာပို့ပြီးတော့ကြီးမားတယ်လို့ထင်တယ်ဒီဝါဒဘာကြောင့်လဲဆိုတော့ဘုရားစင်ကာပူမလေးရှားမှာတလောက်မများဘူးစင်ကာပူမှာအများဆုံးတွေ့ခဲ့ရတယ်ဘာလို့လဲဆိုတော့အကြီးအကျယ်ပဲဘာလို့လဲဆိုတော့လိပ်ပြခေါ်တဲ့ဒီ၅ပါးတိလာအကြောင်းဆိုတရုပ်ကြောင်းအဲ့ဒါအာလက်ပြကောလဲဆိုတေသူရဲ့လက်ပြလေးတွေတားပြီးတော့မှတစ်စိကြီးကျွေးတယ်ဆိုတော့ဝတ်သားစိမ့်နေအာသားစိမ့်ဖားစိမ့်ငါးစိမ့်နေအစိမ့်နေကြီးပဲနင်းတာတွေမဟုတ်ဘူးဘုန်းကြီးတို့အမှသားလေးလာကြည့်တဲ့အခါကျတော့ညှီစော်တွေကိုနမ်းလို့ဒီတက်မှလည်းအမွှေးတိုင်တွေကလည်းထွန်းထားနေတယ်အဲ့အသားပုံနဲ့အမွှေးနဲ့နေရပိုဆိုးတယ်အဲ့ဒါကဟာအဲ့ဒီမှာတကားတော့အယုတ်တွေကလည်းပဲဟိုတရက်တစ်စိအယုတ်တွေကိုပါတော့ဆုံးနေအောင်တားပြီးတော့မှတေသူရဲ့လက်ပြတွေဆိုတော့ဟိုသူတို့တရုတ်ထုံးစံအတိုင်းပါဗျာဆက်ကူတွေရောဘာတွေရောညာတွေရောရှောက်ရှောက်ကိုခန့်နာပဲအဲ့ဒီကြောင်းတွေမှာကဲမဟာယာနပြောတော့ဗုဒ္ဓဘာသာလို့ပြောရမှလည်းနတ်စာနတ်ကိုကူးကွယ်နေတဲ့မဟာယာနဘုန်းကြီးတွေလည်းတောင်တောင်ခောက်ပြီးတော့မှတရုတ်ဘုန်းကြီးတွေရွတ်လိုက်တာတနေကုန်ရွတ်တာအာတောင်ကွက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 ်နဲ့ခောက်ပြီးတော့ရွတ်တာပဲဒီဘက်ကလည်းဝတ်သားခုတ်တယ်လို့ခုတ်တာပဲခြတာပဲပုံကြီးကလည်းရွတ်လိုက်တာနော်တခါတည်းလက်ပြခေါ်တာပေါ့လေပုံကြီးကလည်းသူ့အနေနဲ့လက်ပြခေါ်တယ်ဆိုတော့ခေါ်ကြဟိုဘက်ကလည်းပဲတခါတည်းတစေတည်းရဲ့မိုက်တယ်လည်းလှုပ်ကြအာအမျိုးမျိုးပေါ့ရွှေရွှေကိုခန်းတော့ပုံကြီးသွားကြည့်တော့ဩတာဝေကတော်တော်ရတယ်တိလပတပရမတ္တဒိဋ္ဌိတွေဘာဒိဋ္ဌိလဲအဲ့တော့တို့ဗုဒ္ဓဘာသာတို့မြန်မာလူမျိုးတွေမှာလည်းနတ်ကနားတွေပေးကြတောက်ကြစားကြမူးကြယူးကြကြည်စံကဲအာကိုကြီးကျော်ပူလို့ဗာပြည့်တယ်မန္တလေးပူလို့ဗာပြည့်တယ်အောင်မလေးရှော့ရှော့ကိုခန့်နာပဲစဉ်းစားပါဦးဒါရီယာတိလပဒပရမတ္တဒိဋ္ဌိဗာဒိဋ္ဌိလဲတိလပဒပရမတ္တဘလုံးမပြောမရပဲနဲ့ဆွဲလန်းနေတာတွေမရှိလားရှိလားဒါကြောင့်ဘုညာခဏခဏပြောတာနတ်ကတော်များသေတဲ့အခါကျတော့သူတော်ကောင်းတို့ဘုရားတို့တုတ်တဏ္ဍပိဋကဝိမာနာပေတဝိတုပါဠိတော်ခုဒကတကပေတဝိတုမှာနတ်ကတော်များသေတဲ့အခါကျတော့မစဉ်းစားပိတ်တာဖြစ်တာနဂရော်ရီတည်တော့ပါတယ်တော့ရရပြောနဂရော်ရီတည်တော့အဲ့ဒါနတ်ကိုယုံကြည်တဲ့ပုဂ္ဂိုလ်တွေတည်တော့အမ်ဘာဆာပိတ်တာတွေဖြစ်တာနတ်ကိုယုံကြည်တဲ့ပုဂ္ဂိုလ်တွေတည်တော့နတ်ကိုယုံကြည်တဲ့လူနတ်တွေနဂရော်ရီတည်တော့မစင်စားပိတ်တာနဂရော်တည်တော့
Nago yong jira bogo dira. Ambasabeda. Do dira gani meya ma. Mesinzabeda na ambasabeda be ajaido. Yo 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 ba be ajaido. Eh, adam yo mari suwe ya yau de ya so. Adi ayuri ya maro rabe. Tei miya la ya maro rabe adi ma. Ah, the guy, Adi Koga Mumara, the Amyaji, Taboyo Boda, but I'm Yamalu Mamo, Piena Leshidabe, La O Leshidabe, the Lumani Jara, Taima Gapurong Sudi, Taima Bosu, the Taima Tari Amyaiba, Taima Tira Wada Sesegador Shadabi, Taima Mahayana, Pony the Gaza, Old Park Lineveche Nikonabe, Twebizo, PHO, PHI, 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 Dabi Nabe, the Lunabe Muslim Yari Pico, Tanga Tauma, Dana Muslim Romujan Kanyara, Tiganadis. ตัลลุมะปิผัดลุมะปิตีลุมะปิหนังผิดเนี่ยล่ะบ้าจ่องแลสิ้นซาจิบ่าอะดิปิยะฉิปิยะยีปิยะเตตันตระมันตระเปมนะอ้งพั่วฤตาลุ่นน่ะกูต้ายยินตุต้ายยินตาอะเมือตะมิเนี่ยณะลงตาเราบ้าตาอะเมือตาชิดเตสิทธิ์เตเนี่ยอะเมือบาตาตานะกากวยสอดๆอติปัญญาเราปิยะมันกองมั้ยไม่ได้อูอะแล้วไอ้หนองปิฤติเยสะแค่จ๋าเลยเป็ดเสร็จแค่จ๋าเลยだจังอายุงาบากรรมกงเนี่ยอนิจจตาน่ะไม่ใช่ดาวกูอุทิฏฐะปั้นเสอดิกะทามิรออดิกะผิดเตบาต
Halai, pugu suai tuara ka kamu bada. Ngabonyi ma ngabonyi, dedu bada. Halai, ada kubonyi na patelare, tejabonyi, berom sogaya ma, wimelira ka tila badu bada. He, dari ma biyo bada, dari ma telah musolanya ma ne biyo, meyabu, solana be, ata wadu bada. Ubana mana bada, leba, ubana mana miole, lemyo, tuaja lai, ata wadu bada. Ngaling ngadu, bego yo yo, ngamien ngasai, sakai yo yo, badu ba biyo biyo, gimusai naimu. Tangan terenang kesami, sah pungji terenang kesami. Tu pungji ngabungji, pungji cipiai ni jah. Nino pungji apa boya lah, ngaruh pungji apa boya lah. Nino pungji bebo juga gugur lah, ngaruh pungji be minggu lah gugur lah. Nino pungji apa bahagasi lah, ngaruh pungji tulaji si lah. Sadi apa? Kacian piai, tai cian piai, perita cian piai, tegar cian piai, sabi cian piai, gong cian piai, pegatan cian piai. Jalur nebes siapa tegar long tu apa jah? Okey lah. Pajang itu ada waru pada ni, kudo lulu lulu ni baru biar dale, aku tu lebih dah, kudo lulu ni baru biar dale, elu lumiu ni mama bima, amia aji osima dah masih dah, osima masih dah, tapi masih bahu sura, tapi masih bahu sura amesu, si do, si de, mama bilau do, balo luu ye lemba miau ni. Lah eh, ada lula nenek si dah tu, nenek lau dosi mabole. Senza, ada tu suai ku suai ni, suai ni dah mian ni dah. Amma no pugu suai ku kena dah ba. Dema deh dan caca, wibang panjang sanse dah bo melula lula. Pugu suai ni bibet dah. Amma dia usha buran ni, suai ubaran ku bibet dah eh. Tuaja lah eh, ada suai ubaran ku. Ane darah si dah tu ya ku, nenek kagali ni juta bo, tesis dah bo melula lula lah eh. Tuaja ubaran mana mula, lemio, piobai tau. Kamu bara, tehdu bara, tila baru bara, ada baru bara. Alu soalan ni dah. Ati malah besok bermalah he. Kalau besok bazar perisat mau balu ya. Bekuat dong, tongkuai. Cibang bekuat dong, tongkuai kah baru lepio. Tenar, ubara, kamu bawa. Ali soal ati mabih dah dong. Pungpo jare, pungpo de, pilu de, sange de, pilu sange de baru kah. Pilu sange de baru he, kamu bawa de, bawa le, kamu bawa, kamu sura, kan sura kah alu. Kansra alau, kansra balai, ada alau kau alau deh. Bahasa itu lah tu. Tenar, ubaran, kan, kenya meya tu alau jala. Lebih sura kah kenya meya solanya aku alau jala. Ho lah eh. Belau betul tu biasa ni orang lantuan ni bete. Kesan macam kenya meya we, uzah biro, sangat tuat deh jala. Kenya semu meya hengau ni alau ni jala. Ho kah lah eh. Lu aye lu ada lu pih me sura deh gobe, ku suai si ya, ku pungi. Tu bunyi, ngah bunyi. Airi suai Allah ni dah ini, Allah kau lalu cara, account hari pohjar le. Ho kau lai, nama dia aku bersabu lo, lai cara. Amma ni aku uzapi aku mana, mesti aku ati binya ni ka, nung ne cara. Dah jangan lo dua bulan bazar ya, tuta itu dalam, tuta dah, baca orang le tu, tu wenaga, titi ka, kangkut hara. Tuta ye lanjang, tu titi ka, baca lo, kang
干过啥啦？为啥真那个干过？大家们，真那五八单呢？把皮打拢干，把肉打拢诶。大家，真那个嘞呗嘞，皮里也不完嘛。得得话，得得话路，把皮路得得话路，扩大拢路，没路是皮里也不完嘛。表妹得到叫得得话好可怕的。把皮路得得话路，扩大拢路没人，皮里也不完嘛。表妹得到叫得得话好可怕的，亏皮多嘞。会表表都不能都表哪位？老表到来，老表表，暖表到来，暖表表，不愿谁表到来，不愿谁表表，路表到来，路表表，南表到来，南表表，表妈表到来，表妈表表，妈他表。阿妹嘞，路不话么路，阿妹路话，路话也路，路表表来听呐。好吧嘞，路话也路，路表表，阿妹路地话得会表哦，会表表嘛呗，那边表多少个？你不要表表嘛，不会是表多少个？表是表表嘛呗，是不啦？啊，皮里也不话个，表妹在都叫白路考拉嘞，那都哇路考拉呗。啊，那表妹嘞，肯定嘞，肯定那都下来等哪啦？白不话也路嘛，没表嘞，重山。皮里也不嘛，把皮拿了，表呢，肯定啦。哈来，单那表，对面那表，水那表，面那表，单那表，外那表，山那表，道那表，还有阿爸干木工地那表，表表表表几表？好的，表那在的下来等哪来？等哪？白不话么表也喽？东山的往得得啦，得得啦，比那的你，这里也不话嘛，把别拿了。表呢？格里表嘞，格里表表，卢吉表嘞，破衣表嘞，破衣表嘞，该阿弥陀佛，咱就哎，这家里破衣破衣，你要得表面来，咱们修来行啦。阿弥陀佛，阿弥陀佛，没事，没劳你来的嘞。阿弥耶，破衣破衣，你要得要得要，表都有呀，那表面呢修来行啦。是的，不会表表，不会表表，哎，没事，啊，你那没事，哎，我把你微博发的哪耶？对吧？那微博发的哪那表啦呗？那俺这吊台呗，吊台表呢？对吧？那来，对吧？微博发的哪那吊台表呢？对吧？那微博发的哪那表啦？不，喏，我说没多跟咱讲了，不发的哪那表？啊，没多跟咱讲，不发的哪那表？啊，没事啊，微博发的哪那表？那来，今天表几多？干嘛的哪那表不？来，哎，大家了，西边路来，西边表，没西边路来，没西边表，你家了，这家了，在哪来？在哪的？表他妈，这娃的啦，不娃的啦，这娃的别表了，啊，别娃表了，大家么了，别娃么得没钱表的啦。来，单的表，对面的表，水的表，面的表，面的表，嗯，俺们的提前的工作呢，你也嘛没多少人呢，嗯，提前的工作呢，你进来，台湾的你进来，该拉呗。台湾的你讲呐，不知道嘿，真呐，不知道嘿，大家么了，真呐，干嘞呗？给，我一个人干的，表来打，没费没钱买回来嘞。他们都不话得苦劳的嘛，不都欧洲来了？真呐，俺都你呀，一个吧，真呐，欧洲的，真呐，是呀，么你打，破下是呀的，伢的欧洲吃多吧，送花大呀米，干嘛真呐？不话真呐，我不话真呐，我表达，俺说真呐，干嘞，到我这边来，别话来。啊，别话，不话得得了，过不好过大家表妹了，别话表妹在多讲，等哪也别那么把路别他了，歪别他，他妈他妈他妈的把路别他了，歪别他了，别他妈歪别他了，那个歪的谁不拉说的了，没不的，好不啦？等哪呢？啊，别话表哥的说了，我弟弟就了把路别了，歪别，他妈把路五百人，这个把路嘿，五百人说了，要了也不话，撇了也不话，把别他了，衰烂了。霹雳也不怕被打喽，摔烂那个不中，五百人摔烂那个巴喽，哎喏摔烂那个嘞呗，白不怕比比摔烂你啦呗，看来我哥我奥啥嘞摔烂，必须奥啥没样么的呢哦摔烂，必须奥啥还有我爸干么的呀没样么的摔烂那个五百人，我哥我奥啥摔烂那个，得五百人，看来过一慢慢慢慢过一年过摔烂那个。第二百六八人，哦，俺领俺都不够要要，俺们俺三十干要要，都木大哩，俺们这下呗，不都嘛拉嘛羡慕的呢，都木呢都啊都下来都白做，阿达瓦六八人，嘛达，但就阿达他妈的，不都嘛羡慕都没有，没有，嘛那呗，这是嘛那呗，帮修帮修的修，谢瓜那瓜个修，咱俩那个小楼，还打的呀，毛都木呢，尾巴在那两张呢，那半张这是嘛，打的嘛把我那表，没有都喊多了，把别拿喽，所以，阿达把喽。阿达瓦杜巴达，朋友，你酷表呢？都包包来了，巴达侬。阿达瓦杜巴达，别哈嘛，看那人要么钱大不？
အကြောင်းကျိုးမချိန်တတ်ဘူးအကောင်းအဆုကိုမချိန်တတ်ဘူးအမှန်အမှန်အကြောင်းကျိုးအကောင်းအဆုအကောက်အပြောက်အမှောင်လင်းဘာတကူမှကိုဝေဖန်ပိုင်းခြားဆစ်ဆစ်နိုင်နေဆိုရင်တတ်တယ်သူမှမရှိဘူးကြက်ထားတဲ့ကြက်စာမှတ်ထားတဲ့မှတ်စာပဲရှိတယ်အတွေးကောင်အမျိုးအမြင်ဆိုတာ theory ဘန်းကအလွန်မတန်အားနည်းလာခဲ့တယ်ဟုတ်ကဲ့လားဟင်အဲ့ကြောင့်ဒီအပိုင်းနေအားနည်းလာတဲ့အခါကျအတွေးကောင်အမျိုးအမြင်ဘန်းကမြန်မာပြည်ရဲ့စာတင်နည်းကလည်းသူငယ်တန်းကနေစာတက္ကသိုလ်အထိကြက်ပဲဘာတော့ကြတော့ကြက်ကြောင်းဘာကြောင်းကြတော့ចောင်းသူမဟုတ်ကြက်သူကြက်သားတဲ့ကြက်သူကြက်သားတွေဖြစ်တယ်သူပြတ်တဲ့ကြက်စာကလွန်ကျန်တဲ့ဘုဒ္ဓရာဘာမှရှိတော့ဘူးတခါကတက္ကသိုလ်ចောင်းသားဒုတိယနှစ်တဲ့ဘုန်းကြီးចောင်းအောင်ရအောင်လားဘုန်းကြီးပလင်းထဲမှာစားလေးတက်ပြီးတော့မှအဖုံးလေးပုံတာဘုန်းကြီးပြောတာပေါ့ဒီကုကကလေးလေးတွေကအင်္ဂလိပ်စာနဲ့ပတ်သက်လာလို့ဆိုတဖြည်းဖြည်းညံ့လာပြီအတွေ့အကြုံအမျိုးမျိုးနေထိုးထွင်းနေတဲ့ညံ့နေအာနေလာတယ်အဲ့တော့အဲ့ចောင်းသားကလက်မခံဘူးလက်မခံတော့ဘုန်းကြီးအဲ့ဘူးလေးမှာစာရိုက်တာ SUBA လို့ရေးထားတယ်အဲ့တော့ SUBA လို့ရေးထားတယ်ပြေးရတာအဲ့မှာပလင်းနဲ့ကြတာညမဖတ်ဆန်းกว่าအဲ့ဒါဆို SUBA တဲ့ပေါင်ပါတော့ဆိုစူပါတဲ့ဟုတ်တယ် SUBA ပါစူပါကဲစူပါဆိုတော့ဘာပြောရအောင်ဆိုတော့စဉ်းစားတယ်မရအောင်မသိဘူးပြရတယ်မှတ်တာစူပါဆိုစားဘူးလို့ပြောတာกว่าလို့စူပါဆိုပါတော့စားဘူးလေဖွင့်ကြည့်တော့စားနေကြည့်တယ်လားအဲ့လိုပေါ့ကလေးတွေမှာအတွေးကောင်အမျိုးမျိုးနဲ့အိုင်းနဲလာပြီအမေတို့မယုံမရှိနဲ့တော့ဖွင့်ကြည့်တော့အခုကျောင်းစောက်ထားတယ်အခုမန္တလေးမြင့်ငယ်အဲ့ဒါဈေးဆံဒီစာတို့မျိုးပြင်းနေစက်ကွေးရဆိုရှိတယ်အဲ့ဒါစာတို့ရွာပေါ့နော်အဲ့မှာဖွင့်ကြည့်ကျောင်းတက်ကြီးကိုတီထောင်တာကိုအဲ့ဒီမှာဖွင့်ကြည့်ကျောင်းတက်မှာလာပြီးတော့မှဝေယဝတ်စာလောက်တဲ့ကပ်ပီရတယ်မှာပေါ့ကျောင်းသားလေးတွေရှိပါတယ်အဲ့မှာဒုတိယနှစ်ကျောင်းသားကြီးလည်းပါတယ်ပထမနှစ်ကျောင်းသားကြီးလည်းပါတယ်အမေတို့မယုံမရှိနဲ့အမေတို့မယုံမရှိနဲ့ဒေါ်အောင်ဆန်းစုကြည်ရဲ့အမေဒေါ်အောင်ဆန်းစုကြည်ရဲ့အဖေဘယ်သူမှမသိဘူးဗျအဲ့လိုကလေးမျိုးရှိသေးတယ်ဒေါ်အောင်ဆန်းစုကြည်ရဲ့အဖေကဘယ်သူတုံးဆိုတော့မသိဘူးဟာငါနေရင်အုပ်လိုက်လို့ကွာမင်းကွာနေရင်အုပ်ချင်တာကမင်းတို့ဒါတက္ကသိုလ်ကျောင်းသားတွေဖြစ်နေပြီလေလို့မင်းအဲ့လောက်မှဥကြောင်ကြောင်နိုင်လိုက်လားကွာလို့ဒါရမအမေတော်အောင်ဆန်းစုကြည်အဖေနာမည်ကိုမေးတာနော်တခင်ကိုတော်မိုက်မမေးရသေးဘူးကနောင်မင်းသားကြီးမမေးရဘူးကြုတ်ကဲမင်းတို့မင်းမမေးရဘူးစုပြားလက်ဆိုဘာမှသိမှာမဟုတ်ဘူးကောင်းနေကကြည့်အမေတော်အောင်ဆန်းစုကြည်အဖေကိုမသိတော့ဘူးကလေးတွေဘာဖြစ်လို့လဲတမိုင်းကအဖျောက်ခံတာလားတမိုင်းကိုဘာလို့ခံတာအဖျောက်ခံတာလားလုံးကတဲ့93 94 95 96အဲ့တော့69ကနေစတင်ပြီးတော့မြန်မာနိုင်ငံမှာပြလိုက်တဲ့တရုတ်ကပေါင်ချိန်တို့ကြံချောင်းတို့အဲ့ဒီကနေတမိုင်းတစ်ပြည့်လဲလာတဲ့အခါကျပြလိုက်တဲ့ကိုရီးယားကမြန်မာတမိုင်းကားတွေကဘယ်တွေရောက်နေမှမသိဘူးအဲ့လိုနဲ့သူတို့အပြာကောင်းလို့တမိုင်းအဖျောက်ကောင်းလိုက်တာနဲ့လေတခါကဒီထားပါတော့အဲ့ဒါလူကြီးတယောက်ပကံညာအုံးဘက်ကိုရောက်ပကံညာအုံးဘက်ရောက်တဲ့အခါကျအဲ့ဒီမှာဟိုပကံသူရဲကောင်းကြီး၄ယောက်ကိုမေးတာဟိုမေးတဲ့အခါကျအတန်းကြောင့်ပညာရေးစစ်တမ်းဆိုဝင်လိုက်တော့လူကြီးကမေးရောပကံရောက်တဲ့အခါကျပကံသူရဲကောင်း၄ယောက်မေးတာအဲ့ဒီခေတ်အဲ့ကာလတုန်းကလည်းပြထားတဲ့ဇက်ကားတွေကလည်းပဲဟိုပေါင်ချိန်တို့ကြံချောင်းတို့အဲ့ဒါတွေကြည့်ပြနေကလေးတွေကလည်းအယူထတာဟာပေါင်ချိန်တွေကကြံချောင်းတွေကကြံချောင်းအုပ်ထုပ်တွေကတခါတည်းကြံချောင်းဓာတ်တွေကကလေးတွေကဓာတ်ဆွဲနေတာပဲအဲ့ကြောင့်ကပကံသူရဲကောင်းကြီး၄ယောက်မေးတော့ညောင်ဦးပြီးငလုံးလည်းပဲအတော်တန်ဒါနဲ့တယောက်ကြံနေခဲ့တယ်ကြံနေခဲ့တဲ့အခါကျအဲ့ကောင်ဒုက္ခတွေရောက်နေကြံနေတော့ဆရာမအနာကပ်ပြီးသွားပြောတယ်တာကြီးကြံကြံလေးလို့ပြောလိုက်တဲ့အခါကျတော့ចောင်းသားထအောင်တဲ့ကြံចောင်းအမှန်တော့ပြောစေချင်တာကဘာတော့ကြံစစ်သားပြောစေချင်တာကြံစစ်သားဟိုကလေးစွဲနေတာကဘာတော့အခုလည်းပဲတို့တက္ကသိုလ်ចောင်းသားတွေမေးကြည့်တို့မြန်မာနိုင်ငံကလေးတွေမေးကြည့်ကိုရီးယားမင်းသားမင်းသမီးစွဲစင်မျိုးဆက်အကုန်သိတယ်တခင်ကိုတော့မိုင်းចောင်းတော့မင်းနဲ့မသိဘူးဘုဂျုံအောင်ဆန်းအကြောင်းမမင်းနဲ့မသိဘူးရဲဘော်၃ချိတ်အောင်မပင်းနဲ့မသိဘူးမောင်ထွေးအာယုံကိုမရှိတော့ဘူးကဲအောင်ဆန်းသူရိယဘုတိုက်ချုံဘာပြောနေတာတော့ကဲမသိဘူးဥတန်အကြောင်းအိုးလာမပြောနဲ့နားထားလိုက်အောင်တနေ့တနေ့ဒီကလေးတွေဘာလုပ်နေလဲတောက်တဲ့စားတဲ့မူးတဲ့ယူတဲ့မင်းကလေးတွေကယောက်ျားလေးနဲ့ဘီယာဆိုင်ကလပ်မှာအပြိုင်ထိုင်နေဘောင်းမီတိုဝစ်တဲ့ဟမ်မပေါ့တော်တွေဝစ်တဲ့ဒါတွေပဲသွားတာမြန်မာပြည်ဒီလိုလူငယ်တွေကစုတ်ပြတ်တက်နေမှာတော့တိုင်းပြည်ဘယ်လိုထုံးကားမလဲတိုင်းပြည်ကလူငယ်တွေရဲ့လက်ထဲရှိတာဘုန်းကြီးတို့အများရန်တိုင်းပြည်မှာတရားဟောရင်ဒါတွေအများရန်ပြုပြင်နေရတယ်လူငယ်တို့ဒါတွေအများရန်ပြုပြင်ပေးနေရတယ်
ပရိသတ်သမုပ္ပါဒ်တရားဟောတာတစ်မျိုးအလုတ်တင်အလုတ်ဘေးတရားဟောတာတစ်မျိုးတတိယုတ်တရားဟောတာတစ်မျိုးအမျိုးသားစာရိတ္တပညာမြင့်မားရေးဟောတာတစ်မျိုးမြို့ချစ်စိတ်တဲ့ရှင်သန်ထမင်းဟောတာကတစ်မျိုးနိုင်ငံရေးပြည်ပြည်တရားတွေဟောတာတစ်မျိုးကြားတဲ့လူလည်းဖက်ဖက်ကမောလို့အမျိုးမျိုးရှုတောင်ပေါင်းစုံကစိုက်ပေါင်းစုံကဘုန်းကြီးတို့ခြေစုဆက်နေရပါတယ်ရိတ္တာလည်းနိဒာနဲ့တန်တဲ့တရားအပြင်ရောက်တော့လေအပြင်မှာတက်ဒါကြောင့်ဘုန်းကြီးတို့တရားစခန်းပွဲဆိုလူငယ်တွေကတော်တော်များတယ်ဘုန်းကြီးတို့တရားစခန်းမှာဆိုလူယောဂီတထောင်ရှိတယ်ဆိုကြပါစို့ယောဂီတထောင်ရှိတယ်ဆိုလူငယ်က900လောက်ရှိတာကျန်တဲ့50နဲ့60ကြားကတရားတော့မပြည့်ချင်ဘူးဆိုလိုချင်တာ900လောက်ကဒါလူငယ်တွေကြီးပဲဘာဖြစ်လို့လဲလူငယ်တွေမှတိုင်းပြည်ရဲ့အနာဂတ်အတွက်တိုင်းပြည်ရဲ့အနာဂတ်လူငယ်တွေလက်ထဲရှိတာလူငယ်တွေများများပြင်ပေးရမယ်ဟုတ်ကဲ့လားဟေးဟာလူကြီးတွေကဘာဖြစ်လို့လဲလူကြီးတွေကလိမ်မာပြီးသားလူကြီးတွေကဘာတော့ဟုတ်တယ်လေအမေတို့ကမလိမ်မာဘူးလားလိမ္မာပါတယ်အမေရှုတော့မလိမ္မာဘူးလားကဲမလိမ္မာဘူးလားကဲလိမ္မာပါတယ်လိမ်တဲ့နေရာတော့ခတ်မှမှာပဲလူကြီးထိသွားပြီထိသွားပြီဟင်အဲအမေတို့ကတန်းကျွဲအဲဒါကြောင့်မလို့လူကြီးတွေလည်းလိမ္မာပါတယ်ဘလို့လိမ္မာတော့လိမ်တဲ့နေရာတော့ခတ်မှမှာပဲဒါကြောင့်မလို့မြန်မာပြည်တွင်းနေမကောက်ကဘာပါလက်လိမ်တာလာရဆူဇနာရောက်တယ်လေလိန်တာပဲနော်ဝေရောက်တယ်လေလိန်တာပဲအဲပြင်သစ်ရောက်တယ်လေလိန်တာပဲဂျာမနီရောက်တယ်လေလိန်တာပဲကျွန်တော်တို့နိုင်ငံဘယ်လောက်ငင်းချမ်းပါပြီဘယ်လောက်ပဲပြီးတော့သူကတည်းကငင်းချမ်းနေပြောတော့တော့ကတက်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 နေနေတာပဲအဲတိုက်စစ်တွေကလည်းဆက်လိုက်တာငင်းချမ်းရင်လည်းမရဘူးအခုတည်းကအရင်တော့ကငင်းချမ်းရင်ရပါလို့ SSA နဲ့တာမှရှမ်းပြည်မှာပြန်ဖြစ်နေလိုက်လို့မူဆယ်တို့နန်းခမ်းတို့တိုင်ရန်တို့နမ်လန်တို့ကောင်းကောင်းကုမ္ပဏီရတို့ကနေတိထိုးစစ်တွေကဆင်လိုက်ကြတာကဲငင်းချမ်းပြီးသားတော်ပြန်ဖြစ်နေကြတယ်ခုကဲရှိကဖုံနောက်ကပေါ်ရှိကဖုံနောက်ကပေါ်တော်တော်ညညွတ်နေတယ်စဉ်းစားပါအဲ့တော့ကဘာကိုလှဲ့လိမ့်တာကလေးတွေလားလူကြီးတွေလားဟဲ့လူကြီးလူကြီးလို့ဘာဖြစ်လို့ခေါ်တာလို့မလို့လိမ့်တတ်လို့လူကြီးလို့ခေါ်တာဘာလဲတော့ဒါကြောင့်မလို့အမေတော်ကတောင်းကြကလေးလားလူကြီးလားဒါအဲ့တော့ပညာရှိလူကြီးပါနော်တို့မင်းရတာပညာရှိလူကြီးပါကဲတကောင်းမေဒါကြောင့်မလို့တဏဥပါဒံဒါကြောင့်မလို့ဥပါဒံကလည်းဆွဲလိုက်တာကလည်းတဝက်တစ်ပြက်လားအပြည့်ဝလားဟဲ့ဒါကြောင့်မလို့ဥပါဒံမှာဘာလို့ပြတာတော့ဝိုင်းဘာလို့ပြတာတော့ဟောဒီကာမဘဝမှာကြတော့ဘာလို့ပြတာတော့ဟာဘောက်တာတော့ဒါကြောင့်အမေတို့ဖတ်ကြည့်လိုက်စမ်းမဟာလာလာလာဝါထကာလာတာအေးဒါကြောင့်ဟုတ်ပါပြီဟုတ်ပါပြီဒီလိုနဲ့တတ်တော့မယ်နဲ့လာပါအေးဟာပါအေးတာပါအေးကောင်းတယ်ငါကလို့မှန်တယ်လာလို့ဖတ်တော့လော့လာလို့ဖတ်တော့ဟာလို့ဖတ်တော့ထွက်ဟာလို့ဖတ်တော့ဘယ်ကထွက်မလဲဘဝထွက်မလဲတနည်းပြောလို့ရှိရင်ကိလေသာဝကာမဝဝိပါကဝဝတ်သုံးပါးကထွက်ဒါကြောင့်မလို့ပါတာနော်ဟာထားတာလွတ်ဆိုတာတခြားလားကိလေသာကလားအဲကိလေသာအုံနာတဲ့အစရှိတဲ့အပြင်လွတ်မြောက်နိုင်ဖို့ရတဲ့ဘာလို့တော့လာဒါကြောင့်မလို့လာလို့ဖတ်တော့လော့ဟာလို့ပါတော့ထွက်ဒါပြင်ဒီမှာဘာဖြစ်လို့ဘယ်လိုပုံကိုဟာတာလို့မေတော့တစ္ဆာတည်တဲ့ပုံကိုခန္ဓာပေါ်ညံအောင်တဲ့ပုံကိုရှင်းမလားရေဒါကြောင့်ခန္ဓာကဖြစ်ပြရှုတဲ့ညံကမဲ့ဖြစ်ပြကဘာတစ္ဆာတည်တဲ့ညံကတည်သွားတဲ့တဏှာဥပါဒံကံတွေကသမုဒိယမှာချုပ်ပေါ်နောင်ဒုက္ခရစရာလုံးမလားအဲ့တော့နောင်ဒုက္ခကလွတ်မြောက်မဲ့ပုံကိုယ်တွေအတွက်တစ္ဆာတည်သောပုံကိုခန္ဓာညာသောပုံကိုအခုလို့ဖြစ်ပြက်မဲ့ကဲ့အောင်ရှုမှတ်နေတဲ့ပုံကိုယ်တွေအတွက်ဆိုရင်ဘာလို့ရမလဲဟာဘာလို့ရမလဲအကယ်၍တာယသမီးစီဝိုင်းနဲ့အချိန်ကုန်တဲ့ပုံကိုယ်တွေဆိုရင်ဘာလို့ရမလဲဝိုင်းဝိုင်းဘလိုက်ဘာလို့ရမလဲတစ္ဆာမတည်တဲ့ပုံကိုယ်တွေဝိုင်းတစ္ဆာတည်တဲ့ပုံကိုယ်တွေဟာတစ္ဆာမတည်တဲ့ပုံကိုယ်တွေဝိုင်းတစ္ဆာမတည်တဲ့ပုံကိုယ်တွေဟာဒါပြင်အမေတို့အတွက်ကိုဝိုင်းပလိုက်ရမလားဟာရမလားဝိုင်းပြိုင်မလားဟာတာမလားဒါကြောင့်မလို့အမေတော်ခင်တန်းကျော်တို့အတွက်ဒီမှာဟာထားတာဟုတ်လားဟဲ့ဘာလို့တန္တရာဝတ်ကထွက်နိုင်အောင်လို့ခန္ဓာညာတဲ့ပုံစံတွေအတွက်ဟာထားတာဗျခန္ဓာညာမရောက်ရင်ဘာလို့လဲဝိုင်းပြိုင်သင်္ခါရလို့အပြည့်ဝိုင်းပြမှာရှင်းမလားဟဲ့အဲ့တော့ဒီဘဝမှာတို့မှာအချိန်မရောက်လားရသေးလားရပါသေးတယ်စူးစမ်းမယ်ဆိုမရောက်လားရလားတကယ်ခန္ဓာညာအလိုလိုမယ်ဆိုမရောက်လားရလားအဲ့တော့ဒီလိုဒီဘဝမှာတကယ်ကြိုးစားနေတဲ့ပုံကိုယ်တွေလည်းရှိတော့ကြအောင်အဲ့လိုတစ္ဆာတိအောင်ခန္ဓာဉာဏ်ရအောင်ဖြစ်ပြမြင်အောင်ကြိုးစားနေတဲ့ပုံကိုယ်တွေအတွက်ကာမဘဝကဘာလို့ထားရတယ်တော့ဟာထားရတယ်တာယိသမီးစီဝါယိနဲ့အချိန်ကုန်တဲ့တဏှာဥပါဒံကာမဘဝသမားအတွက်ဆိုဘာလို့ပြလိုက်မလဲဝိုင်းပြလိုက်ရှင်းမလားဝိုင်းတဲ့ပုံကိုယ်တွေဆိုတန္တရာကပြတ်မှလားလဲမှလားဒ
ဒါပြဟာထားတဲ့ပုဂ္ဂိုလ်ရဲ့တန္တရာကလဲမလားထွက်မလားဟဲ့ဒါကြောင့်တန္တရာကထွက်နိုင်အောင်ဟဲ့လို့ဟာထားတယ်လို့ဆုံးဖြတ်ပါရှင်းပြီနော်သဘောကျပြီနော်ကဲ့သဘောလည်းကျတယ်ရှင်းလဲရှင်းတယ်နိုင်လဲစိတ်လို့တော်ကြအောင်ဆိုဗျာအလုံးကိုဤချမ်းမှချင်းစိတ်ချမ်းသာခြင်းဟာရနှလုံးအိမ်ဤကြည်လင်တန်ရှင်းခြင်းနဲ့ပြည့်စုံကြပြီလေဤဘဝဤခန္ဓာနဲ့ပဲအရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သူတော်ကောင်းယရဏအရိယာအစစ်ကြီးတွေဖြစ်နိုင်ကြပါစေဗျာ